တောင်ကြီးတစောင်းတိုင်းမိဘုံမြန်ပြိုင်ပွဲကိုရက်တိုးမြန်ပေးဖို့တောင်းဆိုသွားမယ်လို့မိဘုံမြန်ပညာရှင်တွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုခိုင်ပန်းတို့ကပေးပို့ထားပါတယ်ရှင်နှစ်စဉ်တောင်ကြီးမြို့မှာကျင်းပနေကြတစောင်းတိုင်းမိဘုံမြန်ပွဲတော်ကိုအရင်ကစုပေးပွဲခမ်းနားပါ၁၇ရက်ကျင်းပနေကြတာဖြစ်ပေမဲ့လည်းဒီနှစ်မှာတော့စုပေးပွဲအပါအဝင်၉ရက်သာကျင်းပပြုလုပ်တော်မှာဖြစ်ပါတယ်အခုလိုပွဲရဲ့လျှော့လိုက်တာကြောင့်မိဘုံမြန်ပြိုင်ပွဲဝင်သူတွေခက်ခဲရှိလာနိုင်တဲ့အတွက်ခရိုင်းနှစ်တည်းလိုပဲရက်တိုးပေးဖို့တောင်းဆိုသွားမယ်လို့မိဘုံမြန်ပညာရှင်အသင်းကပြောပါတယ်မယ်ဒီပြိုင်ပွဲမှာမြို့မြအဖွဲ့တွေကတော့နည်းနည်းလေးယာတူတူဖောက်တဲ့ရင်တော့နည်းနည်းဒုက္ခရောက်ကြမှာပေါ့နော်ပြီးဒီတရက်မှာခါရဲဆိုဥမာအားဖြင့်ခါတိုင်းနှစ်တည်းဆိုတရက်ကိုဟို14လုံး15လုံးလောက်ရှိနေတဲ့အနေထားတော့မှာကျွန်တော်တို့က9နိုင်လောက်စရင်ဟိုမနေ့ဆို6နိုင်လောက်မှပြီးတယ်ပေါ့နော်ဒီနေ့ဆိုလို့ရှိရင်ဒီပွဲရဲ့ရှော့ထားတဲ့အတွက်6နိုင်စမယ်ဆိုလို့ရှိရင်တော့ဟို9နိုင်3နိုင်လောက်တော့ပြန်ရောက်တော့မှာပါပဲဟုတ်မျိုးမြန်ပြိုင်ပွဲအတွက်အမတ်ပေးစည်းမျဉ်းနဲ့အမတ်ပေးတိုင်တာဝန်ခွဲဝေမှုတွေကိုတော့မျိုးဆက်သစ်လူငယ်တွေနဲ့ထက်မှန်ဖွဲ့စည်းထားတယ်လို့မျိုးမြန်ပညာရှင်အသင်းဥက္ကဋ္ဌကပြောပါတယ်။တကယ့်ပညာရှင်တွေမျိုးဆက်သစ်တွေကိုခင်ဗျားတို့မှဖိတ်ခေါ်ပြီးတော့မှပြင်ရထားပါတယ်။ဒါကလုံအောင်ကင်ကဆောင်ရွက်ရမယ့်အတွက်ပုံပေါ်နော်။ဒီကွန်လင်းမြန်တာဆောင်ဆိုတဲ့အမျိုးသစ်တွေနဲ့တို့တန်လည်းဖွဲ့စည်းထားတာပါ။ဒီစီမင်းစည်းကမ်းတွေလည်းကျွန်တော်ထူထားပါတယ်။ရှမ်းပြည်နယ်မှာအကြီးအကျယ်ဆုံးပြုလုပ်နေကြဖြစ်တဲ့တောင်ကြီးတစောင်းတိုင်းမိဘုံမြန်ပွဲတော်ကျင်းပရေးတာဝန်ခွဲဝေပေးမှုကော်မတီကိုစက်တင်ဘာလ23ရက်နေ့ကတောင်ကြီးမြို့ကန်ရှေးရက်ွက်အုပ်ချုပ်ရေးမှုရုံးမှာပြုလုပ်နေတာဖြစ်ပါတယ်။တောင်ကြီးတစောင်းတိုင်းမိဘုံမြန်ပြိုင်ပွဲကိုနိုဝင်ဘာလ15ရက်နေ့ကနေ23ရက်နေ့အထိကျင်းပမှာဖြစ်ပြီးတော့မိဘုံမြန်စည်းရင်းကိုတော့အောက်တိုဘာလ1ရက်နေ့ကနေနိုဝင်ဘာလ3ရက်နေ့အထိလက်ခံသွားမှာဖြစ်ပါတယ်။ကျမတော့ခိုင်ပန်းနူပါ။